ကျိုးကစီးကျူရှိတာကိုစီးကျူရှိတဲ့အကြောင်းကိုလက်မခံနိုင်ဘူး state shop denier စဖြစ်တဲ့အချိန်မှာဒါကိုလက်မခံနိုင်ဘူးစီးကျူရှိခြင်းဒီဘာမှလူဘွားရဲ့အမဲဆက်လည်းမဟုတ် stick matter လို့ခေါ်တယ်အမဲဆက်လည်းမဟုတ်ဘာမှချွင်းကျွလည်းမဟုတ်ဘူးတော့မိမိရဲ့ပြည့်လည်းမဟုတ်ဘူးနော်အဲ့တော့သူ့ဟာဒီဖြစ်လာတဲ့ကိစ္စကိုကျွန်တော်တို့ကအာလက်ခံဖို့လိုတယ်လက်ခံပြီးတော့ပတ်ဝန်းကျင်နဲ့ပြောသင့်ပြောထိုက်တဲ့တူကျွန်တော်တို့ပြောလို့လိုတယ်ပေါ့နောက်စီးကျူကြောင့်စိတ်ဓာတ်ကျတယ်စီးကျူကြောင့်မပြောဘူးစီးကျူကြောင့်ဖြစ်လာတဲ့ခံစားချက်တွေကိုလည်းကျွန်တော်တို့ကပြောဖို့လိုတယ်နောက်ပြီးတော့ကိုကစီးကျူကောင်းအောင်ကစီးကျူကြောင့်ဒီကိုယ့်ဘာကိုလေ့လာတယ်ဆရာဝန်ပြောတာနားထောင်တယ်ကိုယ့်ဘာကိုကြင်ကြံပြီးလုပ်တယ်အဲ့မှာကောင်းတဲ့ချက်တွေရှိမယ်ဘယ်လေးစားလိုက်ရင်တော့ဘလို့ဖြစ်တယ်ဘယ်စီးလေးတောင်းလိုက်ဘလို့ဖြစ်တယ်ဘာညာဆိုကောင်းတဲ့ချက်တွေအတွေ့အကြုံတွေကိုလည်းကျန်တဲ့လူတွေမျှဝေပြီးတော့ဆွေးနွေးဖို့ထုတ်ဖော်ပြီးတော့ပြောတတ်ဖို့လိုတယ်။အပြောင်းအလဲ open minded ပေါ့ဖွင့်ဟာပြီးအထက်မှာမြုံသိမ့်မထားဘဲဖွင့်ပြောရင်ကိုယ့်ရဲ့တွေ့ကြုံကောင်းတွေကိုပေးတဲ့လူတွေအဲစီးကျူကျန်တဲ့လူတွေလည်းမျှပြီးရင်ကျွန်တော်တို့တွေ့ကြုံဖယ်လှယ်ခြင်း exchange of idea ပေါ့အားဖြင့်အကျိုးကျေးဇူးလည်းရှိနိုင်တယ်ပေါ့။တချို့ကစီးကျူရှိတာကိုစီးကျူရှိတဲ့အကြောင်းကိုလက်မခံနိုင်ဘူး state shop denier စဖြစ်တဲ့အချိန်မှာဒါကိုလက်မခံနိုင်ဘူး။မဟုတ်ဘူးစီးကျူရှိတဲ့စစ်ကြည့်တယ်တေချာအကြံနှောင်းကြတဲ့တင့်တော်လေးလူနဲ့စစ်ကြည့်တယ်စစ်ကြည့်ပြီးတွေ့ပြီဆိုလို့ရှိရင်တော့အ ਨੇ ဆုံးတော့ကိုနဲ့အနီးစပ်ဆုံးပေါ့ကိုရဲ့ဇနီးဟောဓမ္မခင်ပွန်းဟောဓမ္မမိဘတော့အိမ်သူအိမ်သားပေါ့သားသမီးပေါ့ပြောဖို့လိုတယ်ပေါ့စစ်ကြည့်ရှိတာကိုချိန်ပြီးထားလို့မရဘူးချိန်ပြီးထားလို့ဆိုရင်အန်ဒီရများတယ်ပေါ့ချိန်ပြီးတော့မြုံထားတဲ့အတွက်အန်ဒီရများထုတ်ပြောဖို့လိုတယ်တော့နောက်လုပ်ငန်းထဲမှာလည်းလုပ်ငန်းရှင်ပညာကိုကျွန်တော်တို့အတိပေးအကြောင်းကြားထားဖို့အတိပေးထားဖို့လိုတယ်ပေါ့နော်ကိုရဲ့မိတ်ဆွေထဲမှာလည်းရင်းနှီးတဲ့ရဲ့တဲ့မိတ်ဆွေတွေအတူတူနေတဲ့အများနဲ့နေစဉ်နဲ့များတွေ့နေတဲ့တငယ်ချင်းတွေမိတ်ဆွေတွေကိုလည်းအာကျွန်တော်တို့အသိပေးထားဖို့လိုတယ်ပေါ့။ဒါကြောင့်ပြောတာလဲဆိုတော့အဲ့လိုပြောထားခြင်းအပြင်အရေးကြုံလာလို့ရှိရင်သူတို့ကကိုယ့်အကူအညီပေးနိုင်တယ်။ချစ်ချိုရှိနေတဲ့အကြောင်းကိုနော်ကိုယ့်ရဲ့ယဉ်ကျေးတဲ့လူအားကိုးရမဲ့လူကိုယုံကြည်ရတဲ့လူမျိုးဖုတ်ပြောလာခြင်းအပြင်ယဉ်ထဲမှာကြိတ်ပြီးအဆိုင်ကြီးတစ်ခုဖြစ်နေတဲ့ဟာကိုလည်းကျွန်တော်တက်တာသွားစေနိုင်တယ်ပေါ့။အဲ့ကြောင့်ချစ်ချိုရှိတာကိုအာရှိမရှိကျင်းနေအောင်စစ်ဆေးပါစစ်လို့ရှိခဲ့လို့ဆိုရင်လည်းစိတ်တက်မကြပါနဲ့စိတ်တက်ကြစရာအကြောင်းမရှိပါဘူးเนาะအခုကအာကြီးကျူကအကုန်လုံးပြန့်နှံ့ပြီးဖြစ်နေတာဖြစ်တဲ့တော့ကြီးကျူဖြစ်ခြင်းကကိုယ့်ပြစ်လည်းမဟုတ်ပါဘူးเนาะအဲ့တော့ဖြစ်လာတဲ့ကိစ္စကိုတော့ကျွန်တော်လက်ခံပြီးတော့ပတ်ဝန်းကျင်ကိုလည်းပြောသင့်ပြောထိုက်တဲ့လူကိုဖွင့်ပြပြီးတော့ပြောထားဖို့လိုပါတယ်ဟိုပြောလေးပြောထားရှိတာ The more you know the longer you liveစီဂျူတူယောဂာနဲ့ပတ်သက်လို့များများသိလေပေါ့ဒီယောဂာရဲ့ဖြစ်ရတဲ့အကြောင်းရင်းယောဂာရဲ့အကြောင်းယောဂာဖြစ်ရတဲ့အကြောင်းရင်းယောဂာရဲ့နောက်ဆက်တွဲယောဂာအကြောင်းအဲ့ဒါတွေဘယ်လိုကုရမလဲဘယ်လိုနော်ဗာစေးတွေတောက်ရမလဲဘယ်လိုနေထိုင်မလဲဒါတွေများများသိလေတဲ့အဲစီဂျူယောဂာရှင်များပို့ပြီးတော့အသက်ရှိလေပဲတဲ့အဲကြောင့်ဒူနာဆရာဝန်ကအနည်းဆုံးဆရာဝန်ရှင်မတက်တွန်းနဲ့လဲဆရာဝန်ရှင်မသွားပြီးတော့အနည်းဆုံးစီဂျူပတ်သက်တဲ့စီဂျူတူယောဂာရှိရတဲ့ how to live with diabetes ဘယ်လိုနေထိုင်ရမလဲနောက်ပြီးတော့ daily ပေါ့ healthy eatingကျမနေညညောဘလို့စားတော့ရမယ်။နောက်ပြီးတော့ exercise နဲ့ပတ်သက်လို့လေ့ကျင့်ခန်းနဲ့ပတ်သက်လို့ပုံမှန်လေ့ကျင့်ခန်းဘလို့များလုပ်ရမယ်။ဆေးဝါးတွေတောက်ခြင်းဆေးဝါးတောက်သုံးခြင်းနဲ့ပတ်သက်ပြီးတော့ medications ဘလို့ဆေးဝါးဆေးတောက်နေဆေးရမှန်ရင်လားနော်တောက်တဲ့မှန်ရင်လားဆေးပမာဏအောင်မှန်ရင်လားတောက်နေရအချိန်အောင်မှန်ရင်လားပေးထားတဲ့ဆေးရလူနာနဲ့ကိုက်ရလားနော်အဲ့တော့ medication နဲ့ကြောင်းကြောင်းဝင်ရတဲ့လူနာတွေကိုအနည်းဆုံးလူနာကိုပြောရမယ့်အချက်အနည်းဆုံး5-6လောက်ရှိတယ်ပေါ့ပြောပြပြီးတော့ပြေးခြင်းအဟုစိတ်ထဲမှာကတိကောက်ဖြစ်ခြင်းကိုအများကြီးကြော်လားဒီနိုင်တဲ့တသားနေနိုင်တယ်တဲ့ကြီးရွသူညူယောဂအတွက်ပဲပေါ့ကျွန်တော်ကကုထုံးပေါ့ကုထုံးမှာမှကျွန်တော်တချို့သောဆေးဝါးများပိန်စီတယ်ပေါ့ဆိုတော့မက်ဖောင်မင်ပေါ့မက်ဖောင်မင်ဆိုလို့ရှိရင်ဝိတ်မတက်စီတာတော့ကျင်းကြည့်တယ်နောက်တချို့သောစာတန်းတွေရဆိုတော့၅ပေါင်အာ၂ပေါင်နဲ့၃ပေါင်လောက်ကြီးကျနိုင်တယ်လို့ကျွန်တော်ပြောတယ်မက်ဖောင်မင်ပေါ့ဒါဝိတ်ကိုသူက neutral လေးနေတယ်ဝိတ်ကိုရော့လဲရော့နိုင်တယ်နောက်တချို့သောဆေးတွေပေါ့ဆိုတော့SGA2 ဆိုအခုနောက်ပိုင်းသစ်ပေါ်တာအခြေအနေရှိတယ်ပေါ့အဲ့လိုဆေးမျိုးဆိုလို့ရှိရင်ခန္ဓာကိုယ်ကြီးကသူ့ကျွတ်ဓာတ်တွေညော့သွားတယ်အာရေဓာတ်တွေလည်းညော့သွားတဲ့အတွက်သူကပိန်ကျသွားနိုင်တယ်ပေါ့စီးကျူထိန်းသိမ်းမှုကိုအကောင်းဆုံးဖြစ်အောင်လုပ်ပါတောက်တဲ့ဆေးကိုဆံဝင်နဲ့ညှိပါပြီးတော့ကျန်တဲ့ယောဂါတွေရှိမရှိကိုစစ်ဆေးကြည့်ပါကျန်ဝင်တွေတော်တော်များပဲအထူးမြတ်ဆံဝင်ကြီးတွေအထူးဆံဝင်ကြီးတွေအာအချိန်မတန်ပဲနဲ့အာတိမ်ပါသွားတယ်ပေါ့ဆုံးရှုံးသွားတယ်ပေါ့တိုက်ပြည့်တွေအမိသားစုအတွက်လူလာအတွက်ကိုဆုံးရှုံးဖြစ်တယ်စီကျူရှိတာကိုပြောရမှာကိုရှက်တဲ့အတွက်ကြောင့်မို့စီကျူရှိတာဆံဝင်ကစီကျူရှိတယ်လို့ပြောရမှာဆံဝင်ချင်းချင်းပြောပြီးတော့ငါစီကျူရှိတယ်ကွာသူများကိုလည်းတွားပြီးတော့
ဟိုမကုကျင်ဘူးပေါ့ကွာဆရာဝန်ကကုတတ်တယ်ဆိုပြီးတော့เนาะအဲ့ဒါကြိတ်ပြီးကုလို့ဆုံးပါသွားတယ်လူနာအဆရာဝန်ကြီးတဲမှာပုံများတယ်ကျွန်တော်တွေ့တာတော့เนาะအဲ့တော့စီကျိုရှိလို့ဆိုရင်ဒီလိုခြေတာကိုဘာမှထိန်ချန်ထားစရာမလိုစီကျိုရှိတဲ့လူတွေပေါ့စီကျိုရှိတဲ့လူချင်းအတူတူပေါ့ဒါကိုအကြံဉာဏ်ပေးမှန်တဲ့လူချင်းပေါ့အဲ့လိုမျိုးအတူတူပေါင်းတင်လောက်ကန်ယူနေထိုင်ခြင်းအပြင်လည်းစီကျိုသူကျိုယောဂါကိုကျွန်တော်တို့ကတနည်းတလန်းနဲ့စီကျိုရှိရတဲ့ကောင်းမွန်စွာနေထိုင်နိုင်ဖို့အတွက် living with diabetes မှာအရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်လို့C-Firm, caring for well-being.